ချင်းမီနဲ့ဖကမြို့နဲ့နှမြကြီးရွာနဲ့နမ့်သိန်းကြီးရွာကြားမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ BDF ပူးပေါင်းတပ်ဖွဲ့တို့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းကားနေလဲပစ်ခတ်ခဲ့ပါတယ်။စစ်ကောင်စီတပ်နဲ့ KIA BDF ပူးပေါင်းတပ်တို့ဖေဖော်ဝါရီ3ရက်နေ့ည9နာရီလောက်ကတည်းကနမ့်ရကြီးရွာနဲ့နမ့်သိန်းကြီးရွာကြားမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးဖေဖော်ဝါရီ4ရက်နေ့မှာကြီးရွာနေရွာကြားရှိဆိုင်ဖရာကြီးရွာအနီးမှာတိုက်ပွဲဆက်လက်ပြင်းထန်နေခဲ့တာလို့ဒေသခံတွေကပြောပါရယ်။နှစ်ဖက်ကြားတိုက်ပွဲပြင်းထန်နေပြီးလက်နက်ငယ်တွေနဲ့အစမပြတ်ပစ်ခတ်တံတွေကြားရတဲ့အပြင်လက်နက်ကြီးပစ်ခတ်တံတွေဘုံပေါက်ကွဲတံတွေလည်းကြားရတယ်လို့ဒေသခံတွေကပြောပါရယ်။နှစ်ဖက်ကြားအချိန်6နာရီခန့်အကြာပစ်ခတ်မှုအပြီးမှာစစ်ကောင်စီတပ်ဖက်ကဘာကံမျိုးနဲ့မားနော့ကြီးရွာကိုလေရင်3စီးနဲ့ဖေဖော်ဝါရီ4ရက်နေ့နေ့လယ်12နာရီအချိန်ခန့်မှာဘုံကျဲတိုက်ခိုက်ခဲ့ပါတယ်။နတ်မြာနတ်သိန်းဆိုင်မရာကြီးရွာရဲ့အနီးတိုက်ပွဲပြင်းထန်ခဲ့တဲ့အတွက်ကြောင့်ကြီးရွာနယ်ပြည်သူတွေတိမ်းရှောင်ထွက်ပြေးမှုရှိမရှိကိုအသေးစိတ်မသိရှိရသေးသလိုထိခိုက်ဒဏ်ရာရရှိမှုတည်ဆုံးမှုပျက်စီးဆုံးရှုံးမှုအခြေအနေတွေကိုလည်းမတိရသေးပါဘူး။ဖေဖော်ဝါရီ3ရက်နေ့တုန်းကလည်းဖာကံမြို့နယ်လုံခင်းကျေးရွာအုပ်စုရှိဂျာယာရန်ကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကို KIA နဲ့ BDF တို့ကတွားရောက်တိုက်ခတ်ခဲ့ပါတယ်။အခုရက်ပိုင်းမှာကချင်ပြည်နယ်အတွင်းကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ BDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားမှုပိုမိုပြင်းထန်လာနေပါတယ်။ဖေဖော်ဝါရီ1ရက်နေ့က KIA နဲ့ BDF ပူးပေါင်းတပ်တို့ကစွန်ဘရာဘုံမြို့နယ်ရှိစွန်ပီယံစကောက်စီစခန်းနဲ့ဖေဖော်ဝါရီ3ရက်နေ့ကမုံညင်းမြို့နယ်ရှိမိုဟန်ရဲစခန်းတို့ကိုတိုက်ခိုက်တိုင်ပိုင်နိုင်ခဲ့ပါတယ်။စွန်ပီယံစကောက်စီစခန်းတိုင်ပိုင်ဖျက်ဆီးခံရပြီးတဲ့နောက်စကောက်စီတပ်တွေကလည်းစွန်ပီယံကျေးရွာကိုလေရင်နဲ့တိုက်ခိုက်ခဲ့တဲ့အတွက်ကျေးရွာနေပြည်သူ1000နီးပါးကစစ်ပေးလို့ရကိုထွက်ပြေးနေကြရပါတယ်။